ဲကျွန်တော်ရင်းကုန်ပြောရှင်ဒါတော့ဖီရင်ပေးဦးကြည့်ရှုအားပေးကြကုန်တော့ခொနေသားသမီးမိတ်ဆွေဆွေမျိုးများအားလုံးမင်္ဂလာပါအဲကျွန်တော်ကတော့အဘဒေါက်တာမင်းစင်ငါရဲ့တပည့်ရင်းတူဖြစ်တဲ့ရဲမင်းအောင်မယန်းတလင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ရင်းကုန်ပြောရှင်တဲတော့ဖီရင်ပေးရနေပြီးတော့အပတ်စဉ်တပတ်စာဟောစရန်းဟုတ်လားအဘမင်းစင်ငါရဲ့ကိုတွေးရေရေအဲနောက်ပြီးတော့ဗီဒင်အမေးပြေကဏ္ဍပေါ့နော်စသဖြင့်အဲ့လိုအစီအစဉ်တွေရှိပါတယ်အဲ့တော့အဲ့ဒီရဲ့အစီအစဉ်တွေကိုလည်းအလားပါဝင်ကြည့်ရှုပြီးတော့ like and share လုပ်ပေးကြတဲ့ခொနေသားသမီးမိတ်ဆွေများကိုလည်းဒီနေရာကနေကျွန်တော်တို့တစ်ထောင်အားရဖြစ်မိပါတယ်အထူးပင်လည်းကျွန်တော်တို့ကျေးဇူးတင်ရပါတယ်အခုခါမှဆိုရင်ခொနေသားသမီးမိတ်ဆွေဆွေမျိုးများအတွက်တပတ်စာဟောစရံကိုတဲတော့နမိတ်တဲတော့ပညာနဲ့ကျွန်တော်တို့လမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးတနင်္ဂနွေသားသမီးတွေကိုလမ်းညွှန်ဟောကြားပေးသွားမှာပါအဲ့တော့22ရက်ဩဂုတ်လ2022တနင်္ဂနွေနေ့ရက်နေ့စပြီးတော့29ရက်ဩဂုတ်လ2022စနေနေ့ထိတပတ်တာအတွင်းတနင်္ဂနွေသားသမီးတွေရဲ့ကံစာတာကံကြမ္မာအဆူကောင်းအကျိုးကြောင့်နမိတ်ကိုကျော်နေအတူကြည်လိုက်ကြရအောင်ကဲဒီကပြားလေးကတော့ကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့ကံစာတာအကျိုးကြောင်းအဆူကောင်းတဲတော့ကလေးဖြစ်ပါတယ်အဲ့တော့ဒီကပြားလေးကတော့ကျွန်တော်တို့နံပါတ်အားဖြင့်20ပေါ့နော်ရှင်ပြန်ထမြောက်ကပြားဖြစ်ပါတယ်နံပါတ်20ရှင်ပြန်ထမြောက်အဲ့တော့ဒီကပြားဟာတဲ့ကျွန်တော်တို့တဲတော့နမိတ်မှာပေါ့နော်ဒီကပြားကရှင်ချင်းဆိုတဲ့ဟာကတစ်ချိန်ကတည်ခဲ့ဘူးလို့ပေါ့နော်တစ်ချိန်ကတည်ခဲ့ဘူးလို့တစ်ချိန်ကပျက်စီးခဲ့ဘူးလို့တစ်ချိန်ကဆုံးရှုံးခဲ့ဘူးလို့ဒါပြန်ဖြစ်လာတာပြန်ရှင်လာတာလို့သူကဒီနမိတ်ကဒီသဘောရှိတယ်အဲ့တော့ဒီနမိတ်မှာဆိုရင်အဲနိုင်ငံရခြားတစ်ချိန်ကထွက်ဖို့ကြိုးစားတယ်အစင်မပြေဘူးဆိုတဲ့သူတွေအခုခါမှာပြန်ကြိုးစားကြည့်ပါပြန်ရှင်သွားမယ်ပြန်ဖြစ်သွားမယ်ရှင်ပြန်ထမြောက်ဆိုတဲ့အတိုင်းပဲပြန်လဲအောင်မြင်လာမယ်လို့ကျွန်တော်တို့ဒါယူဆလို့ရပါတယ်အဲ့တော့တစ်ချိန်ကမအောင်မြင်သေးတဲ့မဖြစ်တဲ့ကိစ္စတွေဒီအချိန်ခါမှာဟုတ်လားဒီတပတ်တာမှာဖြစ်လာပါလိမ့်မယ်ပြန်ကြိုးစားပါပြန်ကြိုးစားခြင်းဖြင့်အောင်မြင်မှုနဲ့အဆုံးသတ်ပါလိမ့်မယ်လို့ကျွန်တော်တို့ပြောရပါလိမ့်မယ်အဲ့တော့အထူးဖြစ်ပေါ့လုပ်ငန်းစတင်တဲ့လူတွေဆိုင်ကမ်းဖွင့်မဲ့လူတွေလုပ်ငန်းတိုးချဲ့မဲ့ခொနေသားသမီးတွေအတွက်အထူးကောင်းမွန်တဲ့နမိတ်ကပြားဖြစ်ပါတယ်အဲ့တော့ကျမကြီးတော့အနေငယ်ဂရုစိုက်ရတာမျိုးလေးတွေရှိတတ်တယ်ကျမကြီးအဖြစ်နဲ့ဟဲ့လားစေဖို့အဖြစ်နဲ့ငွေကုန်ကြေးကြအနေငယ်အကုန်ကြတတ်တယ်ပေါ့အဲ့တော့ရဝေးရနေအခွင့်အလမ်းကောင်းအဆက်အသွယ်ကောင်းတွေတရင်ကောင်းတွေကြားတတ်တယ်ရရှိတတ်တယ်ဟဲ့လားတစုံတယောက်သောလူပုဂ္ဂိုလ်သို့မဟုတ်အကြောင်းချင်းရာကိစ္စတွေဟာကိုယ့်အတွက်ပေါ့ဝမ်းသာစရာတွေဖြစ်တာမျိုးသို့မဟုတ်အကူအညီကောင်းတွေဘသူဘသူရဲ့အကူအညီကြောင့်ကိုဟာထင်ထားတာပို့ပြီးတော့ဖြစ်တာအောင်မြင်တာမျိုးတွေတွေ့ရပါလိမ့်မယ်အဲတော့ကွဲကွာနေတဲ့ဟလာအဆင်မပြေတဲ့အခြေအိမ်တော်ရေးကိစ္စတွေပြန်လည်ပြီးတော့အဆင်ပြေလာမယ်ပြန်ပြီးတော့ဟလာတာပျော်ရွှင်တဲ့ဟလာအခြေခရီးလမ်းအိမ်တော်ရေးလမ်းကိုဟလာပြန်ပြီးတော့တည်ဆောက်နိုင်မှာဖြစ်ပါတယ်အဲ့ဒီလိုပဲဒီတပတ်တာမှာပေါ့ရုံငန်းဖွင့်တာတို့ဆိုင်ကနာဆိုင်ပုတ်ချိတ်တာဟဲ့လားလုပ်ငန်းသစ်စမယ်ထူထောင်မယ်စသဖြင့်ဒီလုပ်တွေအတွက်အထူးကောင်းမွန်တဲ့တပတ်တာဖြစ်ပါတယ်ကဲထို့အတူကျွန်တော်တို့အင်တာဗျူးပြေမယ်အလုပ်လျှောက်မယ်ဆံပွဲပြေမယ်ယာရုတုဘူးကိစ္စလုပ်မယ်ဒီလိုကိစ္စတွေမှာလည်းအထူးကောင်းမွန်ပါတယ်အဲ့တော့ကြံခဲ့တဲ့အချိန်ကာလတွေမှာမဖြစ်ဘူးမောင်မြင်ခဲ့ဘူးမရခဲ့ဘူးမပိုင်ခဲ့ဘူးဆိုတာကိုဒီတပတ်တာမှာစူးစမ်းခြင်းဖြင့်အောင်မြင်မှုဝမ်းသာမှုတွေနဲ့ပြုံးပန်းစင်နိုင်အဆုံးသတ်နိုင်ဖြစ်ပါတယ်အဲ့တော့တကယ်လို့သားသမီးတွေရဲ့အများစုအရေးကိစ္စဒီတပတ်တာမှာကံကောင်းတဲ့အခြေအနေမှာရှိနေတဲ့အတွက်ကြောင့်မိမိရဲ့ဉာဏ်မိမိရဲ့ဇွဲနဲ့စူးစမ်းအားထုတ်ပေါင်းဖက်သွားမယ်ဆိုရင်ဒီတပတ်တာအောင်မြင်မှုတွေကောင်းမြတ်မှုတွေနဲ့အဆုံးသတ်ဖြတ်သန်းမယ်တပတ်တာဖြစ်ပါတယ်အဲ့တော့ဒီကောင်းနေတဲ့ကံစားတာအခြေအနေနမိတ်တွေကဒီထက်မှကပိုကောင်းအောင်ဆိုရင်အဲကျွန်တော်တို့မုတ်လုံးရေပေါ်ပေါ့နော်မုတ်လုံးရေပေါ်ကိုအိမ်ဖျားမှာ10လုံးသို့မဟုတ်အလုံး20ကတ်လူချင်းဖြင့်ဒီထက်မှကကောင်းတဲ့ကံစားတာတွေကိုပိုင်ဆိုင်ရရှိမှာဖြစ်ပါတယ်ကဲအဲ့တော့အကျိုးပေးကဏ္ဍလက်ကီးကဏ္ဍလက်ရွှင်ကဏ္ဍအနေနဲ့ဆိုရင်နှစ်ကဏ္ဍသုံးညာကဏ္ဍသည်အကျိုးပေးလက်ရွှင်ကဏ္ဍဖြစ်ပါတယ်ကဲအဲ့ဒီလိုပဲကျွန်တော်တို့အယောင်အားဖြင့်ဆိုရင်မိုးပြရောင်သို့မဟုတ်အနီရောင်သည်အကျိုးပေးတဲ့အယောင်ဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဥစွာတနင်္ဂနွေသားသမီးတွေအတွက်ဟောကြားလမ်းညွှန်ခဲ့တာပါ